နိုင်ငံဟာစိန်ခေါ်မှုအမျိုးမျိုးနဲ့ရင်ဆိုင်နေရတဲ့အတွက်စိတ်ပိုင်းဆိုင်ရာအင်အားနဲ့စုစည်းပြီးညီညီညွတ်ညွတ်နဲ့ရပ်တည်ဖို့အရေးကြီးတယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။ဒုတိယအကြိမ်လွှတ်တော်နှစ်နှစ်ပြည့်အထိမ်းအမှတ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကပြည်သူ့လွှတ်တော်ဥက္ကဋ္ဌအမျိုးသားလွှတ်တော်ဥက္ကဋ္ဌတို့ကိုဖေဖော်ဝါရီလ၁ရက်နေ့ကနေပြည်တော်မှာနှုတ်ခွန်းဆက်အမှားစကားပြောကြားခဲ့ပါတယ်ရှင်။ဒီမှာရနိုင်ငံဟာစိန်ခေါ်မှုအမျိုးမျိုးနဲ့ရင်ဆိုင်ရတယ်စင်ခေါ်မှုအမျိုးမျိုးနဲ့ရင်ဆိုင်ရတဲ့အခါမှာကျမတို့ဟာရုပ်ပိုင်းဆိုင်ရာအရာအင်အားသိကြီးတဲ့နိုင်ငံတခုမဟုတ်ပါဘူးရုပ်ပိုင်းဆိုင်ရာအင်အားသိမကြီးတဲ့နိုင်ငံမဟုတ်လို့ကျမတို့ဟာစိတ်ပိုင်းဆိုင်ရာအင်အားနဲ့စုစည်းပြီးတော့ညီညီညွတ်ညွတ်နဲ့ကျမတို့နိုင်ငံအတွက်ရပ်တည်ဖို့အင်ပါတာမှအရေးကြီးတယ်ဆိုတာကိုကျမသတိပေးချင်ပါတယ်ဒီလိုစုပေါင်းအင်အားနဲ့ညီညီညွတ်ညွတ်နဲ့စိတ်ဓာတ်ခိုင်မာမာမာနဲ့ကျမတို့ရပ်တည်နိုင်လို့ရှိရင်ဘယ်လိုအခက်အခဲမဆိုကျမတို့ကြော်လှနိုင်မှာပါတဖြည်းတဖြည်းလဲကျမတို့ရဲ့ရုပ်ပိုင်းဆိုင်ရာအင်အားတွေလဲကျမတို့တည်ဆောက်နိုင်မှာပါဒါကတော့ကဘာကြီးရဲ့လောကနေရာမှာလို့ပဲဆိုပါတော့အင်အားရှိတာနဲ့အမျှကိုယ်တော့အနိုင်ကျင့်မှုကနည်းသွားတာပဲဒါကြောင့်ကျမတို့နိုင်ငံဟာကဘာလေမှာတင့်တင့်တဲတဲခိုင်ခိုင်မာမာနဲ့အမှန်တရားပေါ်မှာအခြေခံပြီးတော့ရပ်တည်ရင်လို့ရှိရင်ကျမတို့ရဲ့လွတ်တော်ကိုယ်စားလှယ်များဟာတဦးချင်းတဦးချင်းဒီလိုပဲခိုင်ခိုင်မာမာဟိုမှန်မှန်ကန်ကန်ဖြောင်ဖြောင်မမသစ္စာရှိရှိနဲ့ရပ်တည်ပေးပါလို့ကျမအနေနဲ့မေတ္တာရပ်ခံနေပါတယ်။ကိုယ်စားလှယ်တဦးချင်းတဦးချင်းဟာဘာမှအမှားမရှိဘူးဆိုရင်ကျမတို့လွတ်တော်ကြီးဟာမှားတဲ့လမ်းကိုရောက်သွားเสียဘယ်တော့မှမရှိပါဘူး။ကျမတို့ရဲ့လွတ်တော်ကြီးဟာမှားတဲ့လမ်းကိုမရောက်သွားဘူးဆိုလို့ရှိရင်ကျမတို့နိုင်ငံဟာလည်းမှားတဲ့လမ်းကိုရောက်သွားမှာမဟုတ်ပါဘူး။ဒါကြောင့်မလို့နိုင်ငံဟာမှန်မှန်ကန်ကန်နဲ့အားလုံးလိုလားတဲ့စစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကြီးထူထောင်ဖို့အတွက်ချီတက်သွားတဲ့အခါမှာလွတ်တော်ကိုယ်စားလှယ်များဟာရှေ့ရနေနေဖို့လိုရင်ရှေ့ရနေနေပေးပါနောက်ကနေကာဖို့လိုရင်နောက်ကနေကာပေးပါဘေးကနေရန်ရန်ဖို့လိုရင်ဘေးကနေရန်ပေးကြပါလို့မေတ္တာရပ်ခံရင်ညီကုန်းချုပ်ပါကျေးဇူးတင်ပါ